မြန်မာပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာ။ဩဂတ်စ်လ9ရက်နေ့မြန်မာ News Hour မြန်မာသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ခန့်ရပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံရေးမှာစစ်တပ်ပါဝင်မှုအဆုံးသတ်ရေးအပါအဝင်ရည်တည်ချက်6ရက် NUCC နဲ့ NUG ထုတ်ပြန်တဲ့သတင်း။ရှစ်လေးလုံးရေးတော်ဘုံကြီး35နှစ်ပြည့်အကြိုတပိတ်ရန်ကုန်မှာပြုလုပ်တဲ့သတင်း။ဒဏ်ခတ်အရေးယူထားတဲ့စစ်ကောင်စီဘဏ်နှစ်ခုနဲ့ပတ်သက်မှုတွေရပ်ဆိုင်းဖို့ American တတိပေးတဲ့သတင်းနဲ့မနီလာပင်လယ်အော်မှာတရုတ်ရဲ့မြေယာပြန်လည်ဖော်ထုတ်ခြင်းအတွက်စိုးရိမ်ကြောင်းအမေရိကန်ပြောတဲ့သတင်းပါဝင်အခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖို့ရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။မြန်မာနိုင်ငံရေးမှာစစ်တပ်ပါဝင်မှုအဆုံးသတ်ရေးအပါအဝင်ရည်တည်ချက်6ရက် NUCC နဲ့ NUG ထုတ်ပြန်တဲ့သတင်းနဲ့ဆက်ပါမယ်။စစ်တပ်နိုင်ငံရေးမှာပါဝင်မှုကိုထာဝရအဆုံးသတ်ရေးအပါအဝင်နိုင်ငံရေးသဘောထားရည်တည်ချက်6ချက်ကိုမြို့သားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC နဲ့မြို့သားညီညွတ်ရေးအစိုးရ NUG တို့ကဩဂတ်စ်လ6ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ဒီသတင်းပြည်စုံကိုတော့မြစည်းမိုင်ဝန်ထမ်းတအုပ်ဖြစ်တဲ့ကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်။စစ်တပ်နိုင်ငံရေးမှာပါဝင်မှုကိုထာဝရအဆုံးသတ်နိုင်ရေးအပါအဝင်နိုင်ငံရေးသဘောထားယက်တီချက်6ချက်ကိုအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကဩဂတ်လ6ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အဲ့ဒီယက်တီချက်တွေထဲမှာလက်နက်ကင်တော်လှန်ရေးဟာအာဏာရှင်စနစ်ကိုဆက်လက်ရှင်သန်စေမဲ့အုပ်ချုပ်သူအပြောင်းလဲမဟုတ်ပဲ Federal Democracy ပြည်ထောင်စုတည်ဆောက်ရေးစစ်အာဏာသိမ်းအလေးအထားနဲ့စစ်တပ်ရဲ့နိုင်ငံရေးမှာပါဝင်ပတ်သက်နေမှုကိုထာဝရအဆုံးသတ်ချုပ်ငြိမ်းရေးအစိုးရစီမံခန့်ခွဲမှုကိုချွင်းချက်မရှိလိုက်နာပြီးပြည်ပရန်ကာကွယ်ရေးတာဝန်ကိုပဲထမ်းရွက်မဲ့တိုင်းရင်းသားလူမျိုးပေါင်းစုံပါဝင်တဲ့ Federal ပြည်ထောင်စုတပ်မတော်တည်ထောင်ရေးတို့ပါဝင်ပါတယ်မြန်မာနိုင်ငံရေးမှာစစ်တပ်ရဲ့ပါဝင်မှုအခမ်းကဏ္ဍနဲ့အာဏာသိမ်းအလေးအထားလုံးဝအဆုံးသတ်ချုပ်ငြိမ်းစေရေးကိုမဟာမိတ်တပ်ပေါင်းစုအဖွဲ့တွေအနေနဲ့အခိုင်အမာကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့အဲ့ဒီကြေညာချက်မှာဖော်ပြထားပြီးလူမျိုးတုံးတက်ဖြတ်မှုတွေကျူးလွန်နေတယ်လို့ဆွဆွဲခံထားရတဲ့လက်ရှိစစ်တပ်နေရာမှာတိုင်းရင်းသားလူမျိုးတွေတန်းတူပါဝင်တဲ့ Federal ပြည်ထောင်စုတပ်နဲ့ပြောင်းလဲဖွဲ့စည်းတည်ထောင်မှာဖြစ်တယ်လို့လည်းရေးသားထားပါတယ်စစ်ကောင်စီကထိုင်းနိုင်ငံဂျာယေးဝင်ကြီးကိုဒေါအောင်ဆန်းစုကြည်နဲ့တွဲဆုံခွင့်ပေးတာအပါအဝင်နိုင်ငံရေးအပြောင်းလဲတွေဖြစ်ပေါ်လာပြီးနောက်ဇူလိုင်လ31ရက်နေ့မှာ NUCC နဲ့NUG တို့အကြာအထူးအစည်းအဝေးကျင်းပခဲ့ပါတယ်။အဲ့ဒီအစည်းအဝေးပြီးအခုလိုနိုင်ငံရေးသဘောထားယက်တီချက်6ရက်ကိုပူးတွဲထုတ်ပြန်လိုက်တာပါ။မျှော်မှန်းထားတဲ့ခေတ်သစ်စနစ်သစ်ပြောင်းလဲရေးရည်မှန်းချက်စံတန်ဖိုးတွေကိုလမ်းလွှဲစီမဲ့နိုင်ငံရေးအခင်းကျင်းတွေကိုပြက်ပြက်သားသားညှင်းပယ်တယ်လို့လည်းအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကဆိုထားပါတယ်။ရည်မှန်းချက်ပန်းနိုင်ကိုရောက်ရှိဖို့တော်လှန်ရေးမှာပါဝင်နေတဲ့တိုင်းရင်းသားပြည်သူတွေနဲ့ပါအတူလက်တွဲပြီးစုပေါင်းခေါင်းဆောင်မှုစုပေါင်းတာဝန်ခံမှုပုံစံနဲ့ဆက်လက်ဆောင်ရွက်သွားဖို့ကတိပေးတယ်လို့ NUCC ကထုတ်ပြန်ပြောဆိုထားပါဗျ။နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ကိုပြန်လွှတ်ပေးနိုင်ကြေဆိုတဲ့တုံ့တက်ချက်တွေဇူလိုင်လကုန်ပိုင်းကစလို့ထွက်ပေါ်လာပြီးတဲ့နောက် NUCC, NUG တို့အထူးစည်းဝေးကျင်းပခဲ့ကဒေါအောင်ဆန်းစုကြည်လွတ်မြောက်လာလဲမူမပြောင်းတဲ့အကြောင်း NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကထုတ်ဖော်ပြောထားပါဗျ။ရှစ်လေးလုံးရေးတော်ဘုံကြီး35နှစ်ပြည့်အကြိုတပိတ်ကိုရန်ကုန်မှာပြုလုပ်တဲ့တဲ့နဲ့ဆက်ပါမယ်။ဗိုလ်ချုပ်နေဝင်ဦးဆောင်ကတပ်ပါတီအာဏာရှင်စနစ်ကိုဖျောက်ချနိုင်ခဲ့တဲ့ရှစ်လေးလုံးရေးတော်ဘုံကြီး35နှစ်ပြည့်အနေနဲ့အကြိုတပိတ်ကိုဒီကနေ့ဩဂုတ်လ9ရက်နေ့မှာရန်ကုန်မြို့မှာတော်လန်လူငယ်တွေကဦးဆောင်ပြီးပြုလုပ်ခဲ့ပါတယ်။ဩဂုတ်လ8ရက်နေ့ကရှစ်လေးလုံးရေးတော်ဘုံကြီးရဲ့35နှစ်ပြည့်နှစ်ပတ်လည်အနေနဲ့ဖြစ်ပါတယ်။လုံချုံတင်ချက်ထားတဲ့ရန်ကုန်မြို့တနေရာမှာအဆုံးသက်တိုက်ပွဲငါတို့နှွှဲ့ရမည်ဘန်နာကိုချိတ်ဆွဲကအချို့လှုပ်ရှားမှုပြုလုပ်ခဲ့တာဖြစ်ပါတယ်။အဲဒီလှုပ်ရှားမှုကို Gmentai Network KMD 18နဲ့မရန်ကုန် Democratic Front MDF တို့ကတော်လန်လူငယ်တွေပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။1988ခုနှစ်ဩဂတ်လ10ရက်နေ့ကစတင်ခဲ့တဲ့ရှစ်လီလုံးအရေးတော်ပုံကြီးဟာမြန်မာနိုင်ငံမှာလွတ်လပ်ရေးရပြီးနောက်ပိုင်းလူတန်းစွာအလှအပေါင်းစုံပါဝင်တဲ့အကြီးအမားဆုံးသောလူလှုပ်ရှားမှုတစ်ခုဖြစ်သမိုင်းဝင်ခဲ့ပါတယ်ခင်ဗျာ။မြန်မာရေးကိုမဖြေရှင်းနိုင်ရင်အာဆီယံအဖွဲ့ထဲမဝင်ရောက်ဘူးလို့တီမောဝန်ကြီးချုပ်ပြောတဲ့တဲ့နဲ့ဆက်ပါမယ်။အာဆီယံအဖွဲ့ကမြန်မာရေးကိုမဖြေရှင်းနိုင်ရင်တီမောလက်စတီနိုင်ငံကအာဆီယံအဖွဲ့ကိုမဝင်ရောက်ဘူးလို့ဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်။ဒီတင်းပြေဆောင်ကတော့မြစည်းမိုင်ဝိုင်းတော်သားတူဖြစ်တဲ့ကိုရဲချင်းကတင်ဆက်ပေးမှာပါ။အာဆီယံအဖွဲ့ကမြန်မာရေးကိုမဖြေရှင်းနိုင်ရင်တီမောလက်စတီနိုင်ငံကအာဆီယံအဖွဲ့ကိုမဝင်ရောက်ဘူးလို့ဝန်ကြီးချုပ်ဆာနာနာဂတ်စ်မာဟုကပြောကြားလိုက်ပါတယ်။အာဆီယံကမြန်မာရေးကိုတိတိယယဖြစ်ရှင်းနိုင်စွမ်းမရှိဘူးဆိုရင်ဒီအဖွဲ့အစည်းမျိုးအပေါ်တီမောအနေနဲ့အပြည့်အဝယုံကြည်နိုင်မှာမဟုတ်ကြောင်းဒါဟာအစိုးရရဲ့တိကျပြတ်သားတဲ့သဘောထားယက်တည်မှုဖြစ်ကြောင်းဝန်ကြီးချုပ်ဆာနာနာကတမဒအိမ်တော်မှာ
she timo tamra, Ramos hota ne twist of mu api, ogula toyaniga, chinagera pipare. Asian apuega, nyama sikong sigo, namacha nae, timo lasti nangenga, Asian apuego, a young chi machido bulu, geno pionai marelo, tamada Ramos hota ne twist of mu pina, when you joke sananaga, tamada nanoma, bjajagera pipare. Asian gongong weha, democracy go liza tamu shibu, nyama sikong sigo, mapiombia nange busure. Timor-Leste nange ye yedi jago, wanijo shananaga, kula tamaka duye mujo, Antonio Guterres sigule, ati pitabi pidelu, subare. Ashe Timoha, democracy sanong dui tuta yi idwe, asen dazai ato jubani re surago, dagabalo miyamye tabo paon, piata tualu re lule, subare. Ashe Timo anine, kurai nange ye esho twiri ne, atay miyogu piatan bure taan, ana taina miyogu do, machonge bulu wanijo ga subare. Bigger laga, Yama Nanga ye, Muta Nino ye soya, and you ye Nanga jai wenji, Dozema aha, a she timo tamada hotane, twist of moopy, the sheep Yama Nanga ye a chinny ribo, a mien pele, swinny kejabare. Dozema anga, Yama ne a she timoruha, democracy ne lu queen ye dread, Jongaya murima, do ye a twitch of muri shinny jong, let the law Yama Nangama, Nanga ye a genta, a miau mia, pansy canaya ragule, shimbia gabare. Natown the set dacune, fe lama, sit at anna de mino, Natown the set dongune ogola drain. You go away, chimpame, Yama sikon see ye kadiko ha, Chimala name. Longjo ye a chini jow, you go away, chimpame a season go shisanga, a jibo chinigo, the dan to get bade. A shitty moha, democracy nang at a hoop chitane and ye, little be dea miadare, you go away, chimpana ye. Dea ubi somo mugu gagway ye, look when ye go ting ting sasha ye. Sare, democracy, a chicken, sanonigo, Liza, damu, tajangle, when you joke sananaga, pyojagebare. A she timo nangaha, set a nangamia, Asian, a she tau, asha nangamia, a thin point when people, Josa nade nangam chippy, bigger than ne Asian take the nilagama, Asian a thin when nangam appear lacambo, then a usum piatabare. A she timoha, Lashima, Asian a point when nangam pilabo, a lala gong miago by Saint Tabi, Yama a jene better birole. Anna then seconds ye, yes, a janjo murigo, Pimpin tatan, show cha pitinga, Dolain e azurine, tatare yeti nangale pibare, Asian a puegi ninele, a jumper seconds ipo, Pietazo, a ye yumumia losaunye, a she timo tamara, Ramos hotaga, a changing tatun gabuare. Pagan bagatrina sabame, Kachimdine, Pagan mushi, Katain tonga, seconds he does can go, August la quana ye. Menaga, kachin lunyao yi tamro, KIA, piduka go yi tamro, PDF, Ubong tadia, toyo, taikai, tay by lajao, KIA shiram yi bi, the day mit uga, mizimago, tibuare, KIA tamago, the yinchao pao, and a KIA PDF, Ubong tapuega, taikai, tay by the pitchang, the name mega, piovare, a death case can go, don't I, Joja, taikai, carry now, digging him, and shin I go, chelama, tay by lining up, chitello, paka munima, shire, shiran KIA, the name mit uga, canoe, tibuare. Think can I get a dined out sick on see just can ha? Nemo, Tamacano, Dora, Lama, Boma, Tishi, Bido, Saint, and Donze, Nivane, Tasuet Hare, Scampi, Delo, the Ring, make up Yovare. Dinis can they that were one of her Tikai just so mushy jumped in it 20 be melee. Tikai would they say good or team Juna and Devabu. Dibweb one J, Park and Tamagongale, Diana Santin, Mama, Lena Girine, Pic can move below Kedlo, Monteche, D, Select Pic can is a Pidello, Park and Dida can again, Missy Mago, Soare. Jiao Sai no ni twa shi ya de da lo na mye ji de pha kan de da ma sit kaun si tat KIA ne PDF tat phwe lo lou sha ja bi lo tai pwe ni le ma cha khna phit pwa le shi ba de khmyar dan kha a ye yu tha de sit kaun si ban na khu ne patat mu ri ye sai mo American tri pwe de de tri ne sat ba me American nang ngan ye dan kha a ye yu mu khan tha ya de sit kaun si thain chou ban na khu ne ngwe che kaisa a lung go si wa ye lou ngan ni a ni ne August 5 ya ni ga naw song tha bi ye sai mo American, so you got down Jan Nigga now so chain three billy barre. Did the range on a piece of Muram, Missy Mai, one of that who pit there, go yaying and ten sub pimaba. American Nanga ye, Danka ye you mu canayare. Second see Tanjo ban nakune, Wiji Kesa alongo, see why long and shin to in a net. Ogola Nayani now so tabby, Yasimbo. American, so you got down Jan Nigga now so chain three billy barre. Selanane, laying see where you yama. Be bang with it, don't do nine on it. Pipang we say into it, don't you be? Nangadagama, when we yawn, looks on be it. Yama Nangaja con the mupan. MF TV net. Yama yinni myung na mune, good than yawn way pan. Am I in CB dogo? Am ye be saying to in yawn,
အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကဇွန်လ22ရက်နေ့မှာကြေညာခဲ့ပါတယ်။အမေရိကန်အစိုးရပြောရေးဆိုခွင့်ရှိသူမက်ဒရူးမေလာကအဲ့ဒီဘဏ်တစ်ခုဟာမြန်မာစစ်ကောင်စီကိုရေနံ၊တန်းငွေ၊ကျွန်းသစ်၊ကြောင်မြတ်နဲ့တခြားစက်မှုလုပ်ငန်းတွေကနေဝင်ငွေရရှိဖို့ကူညီနေတဲ့ဘဏ်တွေဖြစ်တယ်လို့လည်းပြောကြပါတယ်။တန်ခတ်အရေးယူထားတဲ့ MFDB, MICB တို့နဲ့ဆက်လက်ပြီးငွေကြေးကိစ္စဆောင်ရွက်နိုင်ဖို့စီးပွားရေးလုပ်ငန်းတွေကိုခွင့်ပြုတဲ့လိုင်စင်ကိုဇွန်လအတွင်းတရားဝင်ချထားခဲ့ပေမဲ့အမေရိကန်ဆိုရကပြစ်ဒဏ်စတင်တော့မဲ့ဩဂုတ်လ5ရက်နေ့ကစပြီးအဆိုပါခွင့်ပြုချက်ကတက်တန်းကုန်ဆုံးပြီလို့သိရပါဗျ။စီးပွားရေးလုပ်ငန်းတွေကအမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့မှုနဲ့မူဝါဒကိုဆန့်ကျင်ကအဆိုပါဘဏ်တစ်ခုနဲ့ငွေကြေးဆောင်ရွက်မှုရှိမရှိကိုအသေးချာစောင့်ကြည့်မှာဖြစ်ပြီးစီမင်းချိုးပေါက်ရင်တင့်တော်တယ်လို့အရေးယူမယ်လို့မေလာကပြောပါတယ်။အမေရိကန်ဆိုရအနေနဲ့ငြိမ်းချမ်းရေးတရားမျှတမှုနဲ့ဒီမိုကရေစီနိုင်ငံတည်ဆောက်ရေးအတွက်ကြိုးစားနေကြတဲ့မြန်မာပြည်သူတွေကိုခိုင်ခိုင်မာမာဆက်လက်အားပေးမှာဖြစ်ပြီးစစ်ကောင်စီကနိုင်ငံတကာငွေကြေးစနစ်ကိုတုံးဆွဲပြီးကိုကျိုးရှာအမျက်ထုတ်လို့မရအောင်မိမိတို့ရဲ့မဟာမိတ်တွေလုံဖို့ကင်ဖက်နိုင်ငံတွေနဲ့ဆက်သွယ်ဆောင်ရွက်မှာဖြစ်တယ်လို့လည်းမက်ဒရူးမေလာကပြောပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်အမေရိကန်အစိုးရဟာစစ်ကောင်စီအပေါ်တန်ခတ်ပိတ်ဆို့မှုများစွာချမှတ်ထားတာလည်းဖြစ်ပါတယ်။ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုကိုနွေးမောင်ကတင်ဆက်ပေးမှာပါ။မနီလာပင်လယ်အော်မှာတရုတ်ရဲ့မြေယာပြန်လည်ဖော်ထုတ်ခြင်းအတွက်စိုးရိမ်ကြောင်းအမေရိကန်ပြောတဲ့တဲ့ကိုအရင်ဆုံးတင်ဆက်ပေးပါမယ်။ဖိလစ်ပိုင်နိုင်ငံမနီလာပင်လယ်အော်ရှိမြေယာပြန်လည်ဖော်ထုတ်ရေးစီမံကိန်းမှာတရုတ်ကုမ္ပဏီတစ်ခုပါဝင်ပတ်သက်နေခြင်းအပေါ်လုံခြုံရေးနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာစိုးရိမ်မှုတွေကိုထုတ်ဖော်ပြောကြားခဲ့ကြောင်းအမေရိကန်တန်ယုံမှပြောရေးဆိုခွင့်ရှိသူတို့ကဩဂတ်လ2ရက်ဗုဒ္ဓဟူးနေ့ကပြောကြားလိုက်ပါတယ်။2020ခုနှစ်မှာဝါရှင်တန်ကအမိပြတ်စည်းရန်တင်သွင်းခံခဲ့ရတဲ့တရုတ်ဆောက်လုပ်ရေးကုမ္ပဏီကွဲတစ်ခုဟာအမေရိကန်တန်ယုံနဲ့ဖိလစ်ပိုင်ရေတပ်ဌာနချုပ်ကိုမျက်နှာမူထားတဲ့ရေပြင်မှာ area 318ဟက်တာကိုပြန်လည်လုပ်ကိုင်ရန်စာချုပ်ချုပ်ဆိုလိုက်ကြောင်းဖိလစ်ပိုင်အရာရှိသူကအတည်ပြုပြောကြားခဲ့ပါတယ်။စီမံကိန်းရဲ့ဖြစ်နိုင်ခြေရှိတဲ့ရေရှည်သဘာဝပတ်ဝန်းကျင်ကိုပြန်ပြင်လို့မရတဲ့တရားမှုတွေအပါအဝင်ဖိလစ်ပိုင်နဲ့ပတ်သက်ပြီးစိုးရိမ်မှုများရှိကြောင်းအမေရိကန်ကပြောကြားခဲ့ပါတယ်။တောင်တရုတ်ပင်လယ်အတွင်းတရုတ်စစ်တပ်ကကျွန်းတူတွေတိစောက်ရာမှာအကူအညီပေးတဲ့အတွက်အမေရိကန်ကအမိပြတ်စည်းရန်တင်သွင်းထားတဲ့တရုတ်ကုမ္ပဏီနဲ့ချိတ်ဆက်မှုတွေအတွက်ကိုလည်းမိမိတို့စိုးရိမ်ပါတယ်လို့ကြေညာချက်မှာဖော်ပြခဲ့ပါတယ်။မနီလာပင်လယ်အော်အတွင်းမြေယာပြန်လည်ပြင်ဆင်မှုဟာလူပေါင်း73သန်းနေထိုင်ရာမြို့ကြီးပြည်ကြီးတွေမှာရေလွှမ်းမိုးမှုတွေကိုပုံမိုဆိုးရွားစေနိုင်ကြောင်းတဘာဝပတ်ဝန်းကျင်အဖွဲ့တွေကကာလရှည်ကြာတရိပ်ပေးထားပါတယ်။ထိုင်းနိုင်ငံမှာယထာနဲ့ကုန်တင်ကားတိုက်မိပြီးလူ၈ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဩဂတ်လ၄ရက်တောက်ကြံတွေကထိုင်းနိုင်ငံအလဲပိုင်းမှာတန်လန်းကိုဖျက်ဖို့ကြိုးစားနေတဲ့ကုန်တင်ကားတစ်စီးကိုကုန်တင်ယထာတစ်စီးကဝန်တိုက်ခဲ့ရာလူ၈ဦးသေဆုံးခဲ့ကြောင်းအစိုးရမေးယထာအေဂျင်စီကပြောကြားခဲ့ပါတယ်။ဘန်ကောက်မြို့အရှိဘက်ချာချိုအန်ဆာအိုပြည်နယ်ရှိယထာတန်လန်ကူတစ်ခုကိုတရားဝင်ခွင့်ပြုချက်မရဘဲဖျက်ကျော်စဉ်မနက်၂နာရီမိနစ်20ခန်းကဖြစ်ပွားခဲ့ကြောင်းထိုင်းမီယထာမှထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယထာရင်မောင်းကလမ်းဖြတ်ကူးကနေမှသတိပေးအိုအော်ဆွဲခဲ့ပေမဲ့ငါးတွေတင်လာတဲ့ထရက်ကားကိုမတိုက်မိအောင်မရက်တက်နိုင်ခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယထာမောင်းသူကအချက်ပေးအိုအော်ကို၃ချိန်တိုင်တိုင်ဆွဲပြီးလုပ်ငန်းစဉ်အတိုင်းလိုက်နာဆောင်ရွက်ခဲ့ပေမဲ့အနီးကမှဝင်လာတဲ့ကုန်တင်ကားကိုမတိုက်မိအောင်ယထာကိုရက်ဖို့ခက်ခဲခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဆိုပါဖြစ်စဉ်အတွင်းအမျိုးသား၅ဦးနဲ့အမျိုးသမီး၃ဦးသေဆုံးခဲ့ပြီး၄ဦးဒဏ်ရာရရှိကာ၁ဦးမှာစိုးရိမ်ရတဲ့အခြေအနေမှာစေယုံတင်ထားကြောင်းသိရှိရပါတယ်။ထိုင်းနိုင်ငံမှာလူအသေးပြောက်များတဲ့ရင်မတော်တဆမှုတွေဟာအချိန်လွန်ခြင်းအယက်မှုပြီးမောင်းနှင်ခြင်းနဲ့တရားဥပဒေစိုးမမှုအားနည်းခြင်းတို့ကြောင့်ဖြစ်ပွားလေရှိပြီးကမ္ဘာလူအသေးပြောက်အများဆုံးဆင်းရဲမှာထိတ်ဆုံးကရပ်တည်နေပါတယ်။ Yezima News Hour Yezima သတင်းအစီအစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးကြပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်။ကျွန်တော်ခန့်ရွေပါ။